ဟုတ်ပါတာဟုတ်ပါတာဟုတ်ပါတာဟိုင်ကန်ဝစီကမနောကဟုတ်ပါတာဟုတ်ပါတာဟုတ်ပါတာဟိုင်ကန်ဝစီကမနောကဟုတ်ပါဒီအောင်လက်တော့ဦးလားအာမဘန်နေပါရှင်ဗျာအော်ဒီမနေ့ဖေးတော့ပြီလားအာမဘန်နေပါရှင်ဗျာကျိုးကြီးရလားဒီရေးစအခုဘယ်မှာပြပြနေရလဲဟုတ်ကနော်ကြီးမှာ哦，苗子牛毛，嗯，老费，俺这里修回去。MCC都买好嘛，奥运的过，哦，谁到买的钱？到那边谁要到边？俺这边到，这边买的嘛，这边到，到边到嘛？啊，谢谢，看到没？谁要买的？我买着呢，好吧。 阿某有些啊，些阿妈呢，些阿中片的，谁的阿妈呢？一百家嘛，我有些。嗯，今天谁到不给他？到底有些？没到的，到的吗？好好好。好。 你讲的哪话？没话说。咱说是白大美女。没话说。咱说咱路没讲那多少年了，没得也比过吧？那。哦，就没讲过是吧？没讲。就啥脾气？哦，就啥脾气？就啥脾气？就啥脾气？阿姆西话不是啊？我那是阿西多。就哪里？阿不勒是没得话不是啊？阿不勒是没得，他是比拽拖累啊。 先骂别人，比拽狗你了嘛？比拽狗你？比拽狗你？哦，比拽狗你，比谁还露出尾巴了？喏，谁也不要来露出尾巴了，对不啦？比拽就对了。OK，接住嘛。过来喏。来。啊。 啊，中啊啊！你讲了，那好，知道的，下岗了。啊，叫我你叫，不要忘了，叫他了别讲忘了，知道你下岗了，啊，下岗了。哦，不忘了，叫你叫我吧，姐，你今年还会有？我都认不过你，我妈，我娃在嘛，都在关心你。哎，你，我不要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 ，叫我你家里也没得，对不对？叫我吧，姐。啊，叫他喽。 我微信，没，哎，我来找你家里，没事，哎，给，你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 
ดูเลยเขาดูยาวอีกนะก้อยอ่ะยังก้อยอ่ะก้อยอ่ะก้อยอ่ะยังก้อยอีกครับผมเออดีมาซูยินจนโนผมว่าจนโนပြောได้หาโหไปเปลี่ยนจ้าดิมาได้ลาเจอลงอย่างครับฮะอะไรจะไอ้เนี่ยเปียกๆๆมึงเนี่ยมึงเสียตะไม่รู้ดิจนฉันไปเนี่ยมึงอย่าไปจนอย่าจนอย่าทีนี้อย่าเสียเอ๊ะไม่รู้ว่าดิเฮ้ยจนดิอ่ะเฮ้ยมาแล้วเนี่ยเตือนแล้วเนาะเสียยี้เยเอ๊ะลาชิวินี่ยาล่ะเอ๊ะลาชิวินี่ยาล่ะเฮ้ยกุ๊ยๆจนรู้จ้ะๆ See us pios nista ဟုတ်တယ် Twelve ကိုခဏ chat space လို့ပြောနေတာစနော်ဟုတ်ကဲ့ဆရာကျွန်တော်ကမချတော့ဆရာကျွန်တော်တိုင်းမြင့်နေလူမျိုးကျူသေုံးနေသလိုပါပဲဆရာကျွန်တော်မနေ့ထက်ကကျွန်တော်ဖုန်းလေးပြင်နေချောချောကညောင်းနေတွေးကြတယ်အခုတော့ကျွန်တော်ညောင်းနေတဲ့ချောတင်လိုက်ဆရာဘယ်နည်းမှမဖိနိုင်ဘူးဆရာအဲ့ကြာလို့တွေးကြတယ်ကျွန်တော်ချောတော့မထိနိုင်တော့ဆရာမရဘူးညောင်းပြောပြီးရမှာမဟုတ်ဘူးဆရာဟင်းนี่ฉิรอบโอซียาคูปิซียาสมาสลาสซียาคูมั้ยบลูมาเนี่ยก้าวหรอคูปิซิเอบลูรู้สึกเหรอก้าวหรอมะคูเนี่ยยาวเนี่ยไม่ไปป่ะเนี่ยเฮ้ยฮ่าซียาอนึกเนี่ยครับซียาซียาวันเดียวสปาสโอเคเออซียาคูปิเนี่ยนะครับครับมีฉิรอบอ่ะด้วยจ้ะโหดิซียาติดใจเลยนะครับคูปิมั้ย
လမ်းမလျှောက်နိုင်တဲ့လူတယောက်ကိုဆရာကုပေးလိုက်တာအပြေးချံပြန်ဖြစ်သွားတယ်ဒီလက်တွေလှုပ်လို့မရတဲ့လူတယောက်ဟုတ်ကဲ့ဗျာဆရာကုပေးလိုက်တာမြားပြေးချံပြန်ဖြစ်သွားတယ်မင်းစင်မင်းစင်ဒီလိုခုလိုပြောလို့မရဘူးဆရာကုပေးလိုက်ဟုတ်ကဲ့အဲ့လိုကုပေးပြီအဲ့လိုကုပေးဟဲ့ဘာပြောလို့ရလဲကဲတော့ပါနေနေနေခင်ဗျာကျွန်တော်ခေါ်လာလို့ပြောတယ်တဲ့ဟဲ့ကဲတော့လေတဲ့ဒီလိုလေးဖြစ်ကုန်တာပါကျွန်တော်ဒီလူနာတယောက်တည်းပဲသူဒီဆရာဝန်ဆစ်မှုပြင်မယ်ဆရာဝန်ဆစ်တယောက်တကယ်ဆိုဆက်ဆံပြီးတော့ဘယ်လိုမှမသိကြလို့မရတော့လဲဆိုတော့ပြဿနာဖြစ်တာပါဆရာမလေးဟေးတူတူချင်းအောင်ဘာဖြစ်လို့သူ့ကိုရှင်သွားစားတာလဲကျွန်တော် scars ဟို six school space ပါဆရာမစနဲ့တောင်းသွားစလို့ဆိုတာအော်ကျွန်တော်ဆရာမရဲ့ study goals ကိုရှင်းပြပါ excuse me တော့ပါတော့ရှင်ရှင်းတော့အကောင်းနဲ့လုပ်ပြောနေအောင်လားชัวร์ English ดีจัดตาญาติ English ดูဖြစ်တယ်ဆက်ပါစ English อ่ะจัดตาญาติ English တန်ပေါ့လို့ရှင်တယ်မြန်မာစာจัดပြီးတော့မြန်မာတန်ပေါ့အောင်လုပ်ပြီးတော့ရှင်အဲ့ဒါပဲဆရာပါစီးလုံးမှုမရှိတာဘယ်တော့မှမအောင်ဘူးကဲအဲ့ဆိုရင်ကျွန်တော်ရှင်တို့တူပြီးတော့မယ်ရှင်တို့ဒီနေ့ဒီချင်းကနေစပြီးတော့ရှင်တို့တယောက်ကိုတယောက်ခိခိုက်ထားခြင်းအောင်မလုပ်ခဲနဲ့ချစ်ချစ်ခင်ခင်နေမယ်ဆိုရင်ကျမခေါင်းဆောင်ပြီးတော့ရှေ့တစ်ဘက်မှာရှင်တို့အပြင်ထွက်ပြေးပြီ။ဟာ။လွတ်လပ်မှုရရပါရ။ရေကမှုရရကြားမယ်။ရေကမှုရရကြား။ဘာကြီးဘာကြီးလို့ဘာကြီးလို့ဒီတော့ပါရပါတယ်။ဆက်ပါတယ်ကြိုးကြားပါ။ရေကမှုကိုထားမယ်အများကြီးပဲထားမယ်။ဟောတက်ပြီးပြင်းစင်တာပြေးလို့ရတယ်။ရေပါ။ရေပါ။ပြင်းမယ်။ဟာ။ဘယ်မှာဒီမောင်မောင်မောင်။ဟာ။ကျမတော့ရရပုံပဲ။ဟုတ်ပါဘူးရှင်။ကျမကွန်ပျူတာပြင်နေစီရလား။ဘာကြည့်တူမဲ့။ဒီကနေတော့ပါတော့။ပါတော့မှလည်းအဲဆရာမရဲ့မျိုးသားပေါ့။အော်။ဟာဟာဟာ။အဲ့ဒါလည်းဆရာမရဲ့မျိုးသား။အဲ့ဆရာမမျိုးသားပေါ့။မျိုးသားလေ။အလျာတူတာမျိုးသားပေါ့။ဘာပြင်ရရှိเออบ่เปียบ่บ่เปียบ่ดีใจค่ะลุยโจ๋ล่ะจ้ะจ้ะไล่ไปเลยนะอวีไนเยนี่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 ทุกข์เนี่ยมาอายิสินะมึง2မျိုးเว้ยชื่อเนี่ย2မျိုးกวยอ่ะ2မျိုးเอ็ด2မျိုးป่ายนะเนาะเกษตรทุกข์โตตัดเสร็จเนี่ยมาเลยดีแล้วเนี่ยอำมาเยอำมาပါရင်ပါတယ်ပါတယ်ဒါပေမဲ့ပါလို့လေကဲ့ရဲ့လို့မရဘူးမှန်လို့လေချီးတူးလို့မရဘူးဒေသမှတ်ကမာလာကမာတယ်လို့သတ်မှတ်မှန်တာ
ဒါပေမဲ့နောက်နောင်နဲ့အနာဘက်ကယူဇာသစ်တွေအမောင်းကိုပြင်ပြီးအမှန်ကိုပြင်နိုင်အောင်အခုလက်ရှိပြဿနာမှာရက်တည်နေတဲ့ငါတို့လိုလူမျိုးတွေကလွတ်လွတ်လပ်လပ်ပါပါရှင်ဟုတ်တယ်ဟောဟုတ်ပြီအဲ့တော့အခုမေးချင်တာကအမားနဲ့နာဘယ်လိုဖွဲ့ကြလဲဒါလားမားရဲ့မန်မားတော်မမန်သိရပဲမန်တော်မမန်သိရပဲဆိုရင်အမန်ကိုအမားနေရာမှာထားအဲ့တော့မန်ဒီဒီမားဒီနေရာမှာရောက်သွားတဲ့အချိန်မှာမားဒီဒီမားဒီလို့သိတဲ့အချိန်မှာမန်ဒီဒီမန်ဒီဖြစ်သွားတယ်ရှင်းရတော့မားလည်းလို့မရဘူးဘယ်လိုလဲမားလည်းတော့ကြိုက်တယ်ကြိုက်တယ်ကြိုက်တယ်အဲ့လိုမသိတာတော့မားနေမာဝရှိနောင်လာတောင်သာကတိတွေမာဝရှိငါတို့မာနာမှာဒီဟာတွေသင်္ကေတရှိသူအမှန်ပြေလိုက်တယ်ဟုတ်ပြီနော်ငါမှမသိနဲ့ပြူပါပလိအရန်ကောင်းနဲ့ထဲ့ကြာထဲ့လိုက်အဲ့တော့ငါရှိရတိုင်ပဲမင်းတို့ကအောင်ရတယ်ဟုတ်ပြီနော်ဟုတ်ပြီအမားတော်တက်တာစာလူနာတွေနဲ့ပြင်ပလူများထိတွေ့ဆက်ဆံရေးအစီအစဉ်မှာပြည်သူ့ဒေါက်တာတင်စာလက်ကြပါတယ်ဒေါက်တာတင်စာအနေနဲ့လူနာလေးယောက်ကိုခေါ်တော်မှာဖြစ်ပါတယ်ဘယ်သူတွေခေါ်တော်မှာပါလဲဟုတ်ကဲ့ကျမခွင့်နဲ့အိမ်ပြန်ရင်းနဲ့ခေါ်တော်ဖို့အစီအစဉ်ထားပါတယ်ဘယ်သူတွေလဲဆိုတော့ကိုတူရယ်ကိုမင်းခတခင်ကျန့်နဲ့ထွန်းထွန်းလို့ပါဟုတ်ပါတယ်ဒေါက်တာအနေနဲ့ဒီလူနာတွေကိုခေါ်တော်ဖို့အစီအစဉ်မှာတော်လေးတောင်းအောင်ကြည်ပါတယ်အဲ့တော့ဒါကလည်းအဆင်ပြေလားကျွန်တော်အနေနဲ့အပေါ်ရပါတော့ထည့်ပေးလိုက်လို့ပြန်လာတာဘယ်လိုပါအောင်ရှင်ဘာဖြစ်လို့လဲဆိုတော့သူတို့အားလုံးကျွန်မကိုတန်းဆင်းရှိပါတယ်ကျွန်မပြောတယ်ဆိုလို့ရှင်အားလုံးနားထောင်ကြပါအဲ့တော့အဆင်ပြေမယ်လို့ကျွန်မယုံကြည်ပါတယ်တွိုင်းလိုင်းနဲ့တခုခုထူးခြားမှုဖြစ်လာလို့ရှင်စိတ်ရမအများဆုံးဆက်တယ်လို့အကြောင်းကြားပြပါတော့လားစိတ်ချပါအဲ့ဘယ်ပြီမလဲကျွန်တော်ရှင်းမထိုင်အောင်ပြပါကျွန်တော်ပြပြီဒီမှာရှင်းနေချင်ပြပြအဲ့ဘာသိလို့လဲဟမ်ငါဘယ်လိုရေခင်းပြောမဆိုငါရှင်းတဲ့တဦးကနေဦးဆောင်တဲ့ကောင်လေးအခုအပြေသွားမယ်ငါရှင်းရဦးဆောင်မယ်ရှင်းရထိုင်မယ်ရှင်းရတဦးကဦးဆောင်အောင်လွတ်လိုက်တဲ့ဘယ်သွားမှမပြတာသာသာပြရမှာမဟုတ်တာဗျာမြတ်ဒီမှာပဲကျွန်တော်ရှင်းမထိုင်ပါဘူးကဲပါကဲပါကဲပါကျွန်တော်ပြချပါတယ်ကဲပါကျွန်တော်အဲဒီဖွင့်ပါအဲ့တော့သူတွေကခေါင်းဆောင်အောင်ပါဆိုတော့ရှင်းတော့ကတော့မထိုင်ဒါပေမဲ့ပြင်မယ်တော့ကျွန်တော်哎你这多灵气ဒီကြောင်းလို့လူသေးတယ်အရင်ကမကြည့်တော့ဘူးနော်ဟုတ်တယ်အပြင်ကတော့နည်းနည်းကြောင်းလိုက်တယ်စိတ်တွေလည်းကြည့်ရအောင်စိတ်တွေအခက်လေးအထမအထမနော်ဆက်ပါနော်ဟုတ်တယ်ဗီဒီယိုဟာကောင်းလိုက်တော့ကွာဒီလိုမျိုးလေလိမ့်ကြာနေပြည်သူလူတို့ကိုကျမ်းမာရေးအသိပေးတယ်ဆိုတာအင်မတန်ကောင်းတဲ့အစီအစဉ်ပဲဟုတ်ကောင်းနော်အာမင်းရလေကျမ်းမာရေးဆိုတာမကျမ်းမာရေးလူတွေနားတော်တာလေကျမ်းမာရေးလူတွေနားတော်နေမလို့အပြင်ကလုတ်ကြိုင်အများကြီးကမသတင်းနိုင်ငံရေးနားတော်မယ်ဘာဖြစ်နေလဲဟာအိုက်ဒီသတင်းအာကျမ်းမာရေးပဲကောင်းပါလေကွာမင်းရလေဟောကျမ်းမာမမင်းလုတ်ချင်တာလုတ်လို့ရမှာတိုင်းရေးပြည်နားတော်အောင်
ြမ်းမာရမယ်။အေးကြမ်းမာရမယ်လို့ပြောနေတယ်ကွာ။တော်ပါတော့တော်ပါတော့တော်ပါတော့ရှင်ရပြန်ဖြစ်ကြပါနဲ့။ဒီမှာကပြောလို့မရဘူးဆိုလို့ရှင်ကားကိုပြန်ခွင့်ပြီးသေးရောမောင်းပါနော်။အေးလို့ဘလို့ဆေးရောပြန်မောင်းပါလေကြမ်းခိုင်။ဟုတ်ဟုတ်ဘာမှမပြောတော့အချင်းလေးတို့နားထောင်ပါလို့ကြမ်းမာ။你给我下面大家下面你给我你给我下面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 你给我杨某月呀，都到三星大业多了呗，喏。现在我们住了，嗯，姐，老三星嘞，搿点来那个漂亮呗。嗯，搿点来漂亮啦，过个日去哪啦？好了，今啊，你妹妹娶我了，娶我了，太帅了，记得。他们家叫男人，男人呢，男人比较多，俺们家没把记得嘞。拿过来了，啥子？这一样怎么看？你看我这一样的，哎，到来了，到来了，哈，来，这，这，来没有？你干嘛要？你哪里的话，把你笑丢了？我没丢了，我没丢呢。没哪要？哈哈。哦，你把巧克力拿来了，哥。有，巧克力吧？哎，怎么了？有点。哈哈，好嘞，你说你把地球的男人一，哈哈。有人没在有电量票呀？没闹呢，没闹呢，没闹呢，今年的比你，今年那个是牛肉没？小啊，小啊，小啊，累多呢，小啊，就是累过了了，好不？今天电没回来。没闹没闹没闹，没闹没闹，我这个我留下那个牙齿在在在在，行吗？电没回来，电我骗来的，我一句都没。啊？嗯。干嘛？干不呀？没要得吧？我先把地方问一下兄弟。哦。嗯。那怎么嘛？先把片来干来喏。先把片来。我先来给没？我来给没哩？哦，没来给呢，那我麻烦你。先把片来喏。没人接哪个喏？碰碰你们是搞哪些嘛？一把。今天嘛，我干喏。哎，这样嘛，没媳妇子呢，人家也有，可能这个来不了，这嘛也可能不来没。啊，没有，人家也，这嘛也来吧。နိုင်ငံရေးတယ်လို့ကျမ်းမာမှာကွာနိုင်ငံရေးလုံးနိုင်မှာကွာနိုင်ငံရေးလုံးကျမ်းမာတာနိုင်ငံရေးမလုံးနဲ့ကျမ်းမာရေးပဲလုံးဟောဟေးဟောဟေးဟောဟေးဖုန်းခေါ်တာအောင်လည်းမကန်ဘူးမ妈，哎，老李，我们到了，老李，先把家里关。啊啊，那虚报去了。啊，没断呢，你没小断了没有？先把嘛，你搞不完，真了没有？啊，都他妈报下来嘛。啊，他妈的骗不了我，报信，报信谁报我？报了没？你他妈怎么谁报都没有？你先把家里那边你的，别没信的。啊，都他妈报了，没对，打我一巴的，他打我一巴的。我把那车给踹踹，哈，开大门的，走，你啊，进来了，还有进来，咱包干保险的。啊，进进进嘛，宝宝，保险没进来，胡闹都干嘛了？俺进嘛，俺进的，俺进来了，一、二、三、四、五、六、七、八、九。
ပါကြောက်တယ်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 ပါကြောက
ဆရာမလေးကိုလူသားကြီးမိတာလေဟောဆရာမလေးရုပ်ရှင်လာရေးတာဖြစ်မှာဗောရုပ်ရှင်ရေးကိုမှလူသားကြီးမိရတဲ့ပြောဆရာမလေးရမယ်မင်းသမီးမှမဟုတ်တာအခုတခါတခါရေးတာဖြစ်နေတာလေကွာအမဖြစ်နေမှာဘုကမင်းရလေဖေနားကြီးရဲ့ငါပြောမယ်ရှင်းရှင်းပြောမယ်နော်မင်းလူရှိကောက်ပြီမင်းရှိကောက်ပြီပါ့မလားအေးရှိကောက်ပြီညီစီစီပြီးတော့နားကြီးကလေးကလေးလိုနေနော်မင်းကြည့်ဘူးရဲ့ဇက်သားတွေကပုံစံတွေလာပြောမနေနားကြီးမဆရာမပြန်မလာသေးသေးစိတ်ညစ်နေရကြရဲ့ငါစောင့်နေစောင့်နေလို့ကြစစ်စစ်စစ်လိုက်တော်တော်နားကြီးဟွာခါဘာများလို့လူကြီးလဲနားကြီးသူတို့ပြေးနေတည်းရဲ့ထွက်တယ်နော်ညီလေးတွေတည်းတည်းရိုးကြီးဟာအဲ့တော့အဲ့တော့ ID တခင်ပါကျွန်တော်ဒီ ID ပညာရှင်ဖြစ်ပါဟမ်အဲဆမ်းလာသေးဘူးလားမတို့တွေဘုံမှာဟောဘုံကူးခံပြီထင်တယ်နော်ဘလို့ဖြစ်နေဆမ်းမမလာသေးဘူးဟာဆမ်းမလာသေးဘူးခလေးဟာတော့ကြာနေပြီကွာဟာတော့ခါခါပြောတာဖြစ်နေလေဟာသာပြောယူရယုံပါမယုံကြပဲနဲ့ဟုတ်ပါရဲ့ဆိုဒီမှာယုံဆိုလဲယုံပါလဲယူရထဲပြောတော်ကြည့်ရမလားလာဖြစ်ပါလားဆရာမမစင်းဆန်းဘူးလေဟာမင်းကလေဆရာမလေးပြောင်းနေလေခဲ့တော့သွားကြည့်ရမှာပေါ့ကွာမင်းကလေရောက်လဲသွားကြည့်မလားမင်းရောက်လေအကုန်ပြောက်ကိုကိုယ်ဲကုန်မှာပေါ့ဆင်းလေဒူလိုဆင်းဆင်းဆင်းဟုတ်တယ်ဆင်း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 ဒါဘလူကလည်းသာဖြူဖြူလုံးလုံးဟုတ်ရှင်းရှုံရရှင်းအောင်ပြောပါဆရာမဘယ်တော့ဘယ်ကဘလူခေါ်ရလဲပြောရဲလူတို့ရကားဝတ်တီးပြီးခေါ်ရအာပြောလीပြောလीပြောရမယ်သာပြောယူယူလို့ဝိုင်းပြောကြပြောယုံမမျိုးပဲတဲ့ဘလူလို့ကြာဘလူလို့ဟမ်ဟဲ့ဟမ်လေးယောက်ရှိနေစနတ်ထွက်ပြအာအာစနတ်ပြရလဲရမလားမင်းကလည်းဆရာမလေးပြောက်သွားတဲ့ဒီစားဘိုးတော်ကိုခင်းပါအေးကောင်းပါရဲ့ရှာရှာကြည့်မယ်နော်နော်တော့ရှာမယ်ဟိုအဲ့နာပုံရင်းတော့ရှိရင်ရှိကောင်းရှိဦးမှာဒီကောင်ပြောရတယ်သိကြုံရတာမဟုတ်ဘူးမကဲ့ရပြီခဲ့မယ်နော်5 4 3 2 1အရှင်အမရေမင်္ဂလာပါဟုတ်မင်္ဂလာပါရှင်ပါအမတို့ဆိုင်ကဘယ်လိုပစ္စည်းလေးတွေတင်နေလဲဆိုတာပိတ်သက်ကြီးကိုပြပြပေးပါဦးညီမတို့ဆရာပေါ့နော်ဒီမျိုးသမီးဝတ်တွေကိုပဲဦးစားပေးပြီးတင်သင်ထားတာပါဟုတ်ကဲ့ပါအဝဆိုင်ကထုတ်ထားတာလားဗျာမိတ်လားမဟုတ် original တွေကတော့ဒီနိုင်ငံခြားနေတင်သင်ထားတာပေါ့နော်ဟုတ်ဘယ်နိုင်ငံကလဲမစင်ကာပူဘန်ကောက်တော့ပါရှင်အမအဝဆိုင်ပြင်တခြားဘာပစ္စည်းလေးတင်သင်ထားသေးလဲဝဆိုင်တွေပြင်ဩဒီမဲ့လက်ကင်လေးတွေပေါ့နော်လက်ကင်လေးတွေကမှတင်သင်ထားပါတယ်ဟုတ်ဟုတ်ကဲ့ရှင်အမပိတ်သက်ကြီးကိုဘာများပြောချင်ပါသေးလဲပြောစရာမရှိတော့ပါဘူးဒါမဲ့နောက်လမ်းကြုံလို့ရှင်တော့ဒီဆိုင်လို့အားပေးကြပါအောင်လို့ကဲပါကျေးဇူးတင်ပါရှင်သူ့မှာပြောစရာမရှိပါနဲ့ကျွန်တော်မှာရှိပါတယ်သူ့ไหนအဲ့တော့ကျေးဇူးရပါတယ်ဒီကိစ္စမျိုးဆိုတာဒီလိုတော့ဖြစ်မှာသူ့ရုံးကြည့်နေကြတော့ကိုရတော့တာဆိုတော့ဒီလားမချတီးရမှာပေါ့ဟုတ်ပြီကွယ်တခြားစဉ်းစားကြည့်လို့ရှင်အများကြီးပွားတယ်ဘယ်လိုအများကြီးပွားပွားရဖို့ကိုရအခုလူကြီးတွေတည်ရမိုးလို့ချေနေရကိုဘဝကိုချေကိုနေတမန်ငယ်ငယ်ရက်တည်နိုင်တဲ့ခြေနေလို့မဟုတ်ဘူးလေရှိစရာမယ့်ခြေနေကိုမင်းချေလို့ရတယ်
ကိုကမိုးကိုရွေးချယ်တာလေ။ဘူကကိုကိုရွေးချယ်တယ်။အဲ့လိုမျိုးမျိုးဆက်ရှောက်ရုံနဲ့။သူကမိုးရွေးချယ်တာလေဒါခွင့်ပြုရင်ဘာမှမဟုတ်ဘူး။သူကလေလွယ်လွယ်ကူကူခွင့်ပြုလို့ဆိုနေတာကိုတင်းတင်းထန်ထန်ကန့်ကွက်လိမ့်မယ်လို့ကိုမထင်ဘူး။ အခုကအဲ့လိုမျိုးကန့်နေကြတာ။ဒီလိုအချိန်မတိုင်ဘူး။ဒီလိုမှဖြစ်ခံတယ်။တစ်ချက်တည်းနဲ့အပိုင်းပိုင်းပြတ်သွားအောင်ကြိုးစားတာလေ။သူတို့မပြောလို့။ဘိုးကိုကြောင်းပြီးသွားတယ်။ဆရာကြီးကလည်းပြောစားတယ်။ဒါပေမဲ့ဘိုးကိုရွေးချယ်ပေးပြီ။ ဒီနေ့ရောဆရာမကြီးကိုဖြစ်လာတယ်။သူတို့ပြောတာဘာကြောင့်လဲ။သူကဘယ်လိုလဲဝါတာပေးစားမယ်လို့ပြောတာ။အခုချိန်မှာသူတို့လက်ခံနေတာဆရာမကြီး။အေးရောကိုဆရာကိုဖြစ်အောင်ကြိုးစားလိုက်တယ်။ ตัวนี้มันจะเป็นพวกเราจะมีจุดอาตมว่าไอ้ที่มันไม่ใช่หรอกมันเป็นพวกอาชีพนี้ต้องสู้ได้อาชีพที่เป็นเนี่ยพี่สู้ได้คุณจะ คุณเกมีโนตัดโพธิ์ได้อย่างไรไถ่ตันได้ชมได้จูจูซาซาได้ผู้ชิงชาติมาไอ้หลวงเวคุณไปจําเปล่าคุณเสียจองได้เสร็จแล้วคุณเสียหมดเปล่าหลบมาเจอนะผู้มาเรียกว่าเมียอานิเยชูกา ไอ้ที่นี่มันจะเป็นอะไรสู้หรอกวุ้ยกูยุ่ยยุ่ยมาบ้างสิกูเสียบ่มันผิดผิดออกหลบมาดิเนี่ยดีซะกูจะ
ก็มีนะครับผมโอ้มามาแล้วติ๊กๆๆติ๊กๆครับกูบ้าให้เดี๋ยวเอาใส่ไว้ในลายจีนะเนี่ยบ้าเนี่ยดีไซน์มาไม่ทันจริงหรอกอ่ะไม่รู้บ่าวดีไซน์เย อ่ะที่ก็ตัวสองปีซีตัดแต่ชิชินทายาแล้วสิกูจิเลยอ่ะเจ้ามาอยู่ตรงอ่ะจิถ้าอีจิเลยนะอ้าวมึงนี่กูกูจะมากูไม่ไว้ใจมึงแล้วมานี่พี่อ่ะมัวแล้วมันจะอ่ะกูเปล่าๆจริงอ่ะเปล่าเลยกูไม่ไว้ใจมึงแล้วมานี่ฮะเดี๋ยวกูจะไม่ไว้ อ๋อสวัสดีครับที่รู้ว่าเมื่อไหร่อ๋อที่ใส่ก็เข้าเลยสวัสดีอ๋อยิ่งสูงเนี่ยปุ๊บแต่ยังไม่ไปตัวเราเท่าไหร่สวัสดีก็ได้ดูดีเนี่ยยาวสูงที่ด้วยเนี่ยพี่เนี่ยไอ้การจะรู้เมื่อไหร่ที่ยาวเนี่ยจะเสียเยอะกว่าปุ๊บสวัสดีก็ได้ก็เนาะไม่ต้องพี่เนี่ยเลยอ๋อคุณรู้เปล่าเนี่ยเดี๋ยวช้ากูเส้นทางไปเปลี่ยนเปล่าเนี่ยเดี๋ยวช้ากูมองหน้าไม่เลยหรอกอันนี้อ๋อคุณรู้เนี่ยสักครั้งเปล่า กูบอกตาฉันได้มาเพียดเดียวนะมาเปลี่ยวเจนมาละกูบอกไม่เลยเนี่ยเจ้าอ้าวสมมติเปลี่ยนแล้วอ้าวไม่บ่บ่บ่ฉันรู้แบบเว้ยกูต้องไปไหมฉันรู้แบบนั้นโอ้กูเลยนี่เนี่ยเอ๋พี่แบบนี้เขาเรียกว่าตัวมิวเป็นแม่หนิบอ่ะยังเป็นแม่หนิบอ่ะก็เพียวอ่ะกูเปลี่ยวไม่หวังตาเสียก้าวกูเลี้ยงทางมาทำไมเนาะ กูจำใจเอ็นที่จำมาอีกอะไรมากูเป็นแม่หนีไปเนี่ยจู๋กูกำลังเอาไอ้อะไรนะเต้เลยสิมึงว่าอะไรกูจะรอสามวันเดียวจะเต้สิบหนึ่งพี่เดียร์เนี่ยกูเอ็นมัวพี่เดียร์ป่ะมึงเปลี่ยน โอ้ยยี่ดีจีบยอดยาชีสอ่ะกูจะเอาแต่ชู้
我不给我别打他哎，我哭谁讲等你呀？我阿妹的耶，别别阿妈拉住耶。他们，像刚那天你说，我王大爷没话别别讲你呀。他们，我阿爸妈那边说，我得给谁们讲的？我说哎呀，哭哭了，一定有未来的，是吧？哭起来哭就啥个呀？哭就啥就那把的，哭也就啥阿丑不对，哭了又下山顶起来了，哭想玩啥的我也，哭别别的，哭啥都没了，懂不懂？哭怕别人了。我送回家了，阿妈。下一班阿姐，哥，阿妈没送你呢，哥爸妈没事。他没表的，忙不着意思。谁都不喜欢那个。好，俺个爷的那些姐妹也多个，阿勇叔叔母俺也多吧，就拿自己背进来的包吧。嗯，对不？那些亲戚嘛，俺个阿勇叔叔母啊，好羡慕小徒弟玩那个。我白呀，我妈弟弟家家阿勇叔叔都比较亲戚吧。哎，那家长也应该在家里偷懒没？别，如果都给他批多些，那应该基本上来要干没有，但没有批懒没办的。哎，看家人了，应该哦，三个毛了没呀？九没呀？六没呀？那，应该都是都靠要干的嘛，应该。哎，那我们批完就拿自己背进来玩。没呀，谁要我批没？谁要我老母老母的？家嘛有地了，切切切切。对，没得年轻人了，七里里、七里卡里、焦米亚里、卡拉提达里，爸爸妈妈都，没得嘟嘟嘟嘟的吧？啊？哎，有没宝贝？怎么样？没多有阿达几百年，阿达比，阿勇叫杨阿皮嘛，所以不吧？我偏见哦，我怎么没阿嘞？阿勇叫杨阿皮皮，哎呀，你妈雷你啊说，对吧？阿皮有送你一双呀吧？哦，有的 ，sorry sorry sorry。你啊，俺给爸妈送一些，来表妈没地路表妹的吧？哇，好得没？我毛主任对，都不是的嘛。啊，好给呗。啊，哥，一般不来，我到时来呢。哥，别别啊，你现在在嘛呀？在查我爸爸啥卡里的表呢？好，哥，俺给转送一个吧。啊，再多给转也没事的。我俺给姑在嘛里面，看那里地的吧。你咋不认得我们媳妇？好，好在哪里呢？那个地方吧。我过来，我过来。明天他妈的骗了我们，过生日也不过。那明天后头人俺过来了。对不对？佩佩这把单面都快飘了，给。好，给佩。
တဲ့မင်းစေးကြောင်းပြီးဖို့တော်တော်လူသေးတယ်ဟောက်ဆက်ရှင်ပြီးမှစမှတ်ရစေးကြောင်းကကိစ္စစေးကြောင်းသားရဲ့တောင်းပါစေးကြောင်းသားတော့မှရမှာပါသူ့တို့လိုလည်းပြီးသွားပါမယ်အခုအိမ်ထဲမှာစလိတ်တောင်းနေတဲ့ကိစ္စအငယ်တောင်းပါအငယ်မိငိမ့်တက်လိုက်မှတာလေမိငိမ့်သွားပါလိမ့်မယ်ခင်ဗျာဒါငါ့အိမ်ငါနေချင်တယ်လို့နေငါစေးလေးတောက်ချင်လို့ငါစေးလေးကိုမှမတတ်နိုင်ဘူးပြောမင်းစေးလေးနဲ့မခံနိုင်ဘူးဆိုရင်ငါ့အိမ်နဲ့တော့ဟုတ်ကဲ့ကျမ်းမာရေးမှာဒါငါ့အိမ်ငါလုံချင်တယ်လို့လုံမယ်ဆိုလုံလို့မရပါဘူးခင်ဗျာလုံလို့မရပါဘူးအေးအငယ်အခုစေးလေးတောက်နေတာဘေးပတ်ဝန်းကျင်ကလူကိုဒုက္ခရောက်သွားစေခြင်းနဲ့ရည်ရွယ်ချက်မျိုးနဲ့ဆိုလို့ရှိတရားဥပဒေအရတရားဆိုင်လို့ရပါတယ်အဲ့တော့အငယ်အနေနဲ့အငယ်တောက်နေတဲ့စိတ်လေးတွေကိုမိလေးညှိပေးစေချင်ပါတယ်ခင်ဗျာပြီလူဘာဝလိုက်ငါအိမ်လေးလာနေတယ်ဒီအိမ်လာတဲ့ရည်ရွယ်ချက်ကမင်းငါသမီးကိုလိုချင်တယ်အခုငါ့ကိုမျက်လုံးတောက်ထောက်ကြည့်ပြီးတော့တောက်ပြီးလေးရှောက်ပြောင်းပြီးငါစိတ်လေးတောက်တော့လေငါလွတ်လပ်ခွင့်ကိုချိန်ချောက်ပြီးတော့တရားစွဲမလို့ပါနေတယ်ပြောင်းစစ်တော်ရင်းသီးလိုက်ကျွန်တော်ရင်းသီးတာမဟုတ်ပါဘူးအန်ကေအန်ကေကဒါကျမ်းမာရေးအတီးခေါင်းပါတဲ့အတွက်မရင်ကျေးတာပါမရင်ကျေးတယ်လို့ဖြစ်နေတာအဲ့ဒါငါအိမ်ငါလုံးချင်တယ်လို့လုပ်မယ်ငါမြင်းငါဆိုင်ဘယ်ရောက်ရောက်ဆိုပြီးအရေးပေါ်အခြေအနေကြမှာခုကျမ်းမာရေးအတွက်အကာအကွယ်ရအောင်ဆိုပြီးတမက်ကိုဆရာမလို့ကျင်းနေရမလားဟာဖေမင်းမရဲစော်ကားတာတွေညားနေမင်းခုငါအိမ်ထွက်သွားမှာထွက်သွားမှာမင်းတော့ဖဲ့ယူတော့ယူတော့ဟန်တော့သမီးကိုခေါ်ခိုင်းတဲ့ကစေးချောင်းတက်နေတဲ့သမီးရဲ့ချစ်သူဆရာဝန်အခုသမီးခေါ်လာအောက်နောက်ပြက်နေတယ်အယူဟဲ့အယူမထွက်တော့ဟဲ့မိုက်နေအယူသွားလို့ပြောတယ်ကောလေဟိုအငယ်ကျမ်းမကြီးအတွက်စိုးရင်လို့ပါအခုကိုတတိပေးတာပါဟိုလူတွေကကျမ်းမကြီးအတီရှိရဟဲ့တော်တော့လို့ပြောနေနော်မင်းမတော်ရင်ငါရဲခေါ်လိုက်ကောလာမဟုတ်တော့တတိတော့တော့ရဲ့လာလာနေလာလာနေကျမ်းမာရေးကြည့်ပါဘာလို့တို့ရေးတတိရှိရဘာလို့တို့ရေးဒီဟောတော့ကိုဖက်ပါမိုးရှိရဲ့ခုတော့သူ့ဘေးပဲရောက်တယ်ဟင်ကျမ်းမာရေးအတီမရှိရဲ့လူကမရှိနှလုံးသားအတီမရှိရဲ့လူကမရှိကျမ်းမာရေးတီရှိရမာတော်ကြလေမလေးနဲ့ဒီရဲ့ဒီမေဖြစ်တယ်။ရှင်းမှာတော့နေပဲလာလို့။မိမာဒီနီး။ဒီကောင်ကမိမာရှိရလို့ကြားမှာ။မိမာဖြစ်ရ။မိမာတွေရောက်ခတ်တော့။အာ။တကယ်ရှင်နေတော့ရဲ့။ကျမတို့ခုပြောကြတယ်။ဟောဒီလိုပါကိုစေုံတက်ပြီးရနောက်ပိုင်းမှာလေ။ဟုတ်။ငါမိုးမိုးရရဲ့။မိုးရအောင်ဆိုတာ။ဘာလို့ပြောရလဲ။ဟောမဟောဘူးရဲ့အမျိုးသားဒေါက်တာดีก้องเห็นล่ะลูกตัวนี้ก็มันไม่ก้องนะอะยังไม่จริงหรอกถ้าผิดลูกเลยมูยอ่ะ
သူ့ကိုမချစ်လို့လားအဲ့လိုမဟုတ်ပါဘူးချစ်တာမချစ်တာအနှောင်းပါလေလူရဲ့ပေါ်မှာကိုတူရင်မရှိဝဲတော့ပါဘူးယောက်ျားမောင်စိတ်ဝင်စားခဲ့ပါဘူးဒါပေမဲ့အိမ်ရဆောင်ဝင်တယောက်နဲ့ပေးစားဖို့လုပ်သေးရဲ့။မူရကုတ်ကိုတက်တင်နေပြောလိုက်တော့ပြောတော့လေ။ဘူရဲ့ကိုလေးဒီစကားကြားရတာမှတ်ထားလိုက်တာ။ทำอะไรคะนี่มันทําไม่ได้นะแม่นี่ลงไปแล้วตัวเราแม่ชาถ้าอกุโมยเลอะๆนี่เยอะยกตันฐานะเลิกซะแกอกุนี่ว่าเสียฟ้องซะเลยนะนี่ตัวเราWhat?
ဟာလို့မိလန်းရဟာလူသွားလမ်းပေါ်မှာထမိန်တွေလမ်းနေတယ်ဟဟဲ့အဲ့ဒါကြောင့်ကျုပ်တို့ဘုရားအောင်စံပြောတယ်မြန်မာပြည်လွတ်လပ်ရရဲ့လမ်းပေါ်မှာစီယိုလမ်းနေတယ်အခုစီယိုကိုထမိန်စုပ်တွေပါလမ်းကိုဟဟဲ့အဲ့လိုမျိုးအကျင့်ဇိုးတွေစောက်ကျင့်တွေမပြင်းသေးရွေးကတော့ဘယ်အစိုးရတက်တက်ဘယ်ပါတီတက်တက် เนี่ยมาดีอ่ะพ่อนายไงอีผิดตัวมาอ่ะเด้ฮะเฮ้ไปทิ้งโซกานั้นน่ะนี่อ่ะเว้ยง่าอูล่ะฮะเฮ้ลาจ้าบ่าวเฮ้ลาจ้าบ่าวง่าอูนี่มาพาไปมาอีเด้เบยอ่ะอยู่แม้ไม่ติดง่าอูเนี่ยลาเนี่ยเอาจุ๊บพาไปมาอยู่ไม่เปียวเนาะจุ๊บโซกูเปียวเลยลาจ้าบ่าวฮะโคจุ๊บเปียวพาไปมาอีล่ะเฮ้ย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 เฮ
ตัวซ่าเอเดนก็มีอืมอคูผิดปอนี่แหละอัจแจ้กูติเตยชาๆสิ้นซาต้องตะปูดูกว่าผิดแล้วผิดไหนรู้อผิดแล้วไม่ผิดเลยผิดไหนน่ะดิกูยังเปล่าจริงๆชาวาเลือกนี่เนี่ยอ่ะดูดูโบนะซ่าเราผิดน่ะโหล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 
ไอ้เจนน่ะงะท้วงเปล่าอยู่เปลี่ยนไปซวยดาพี่อ่ะหอดมั้ยเออไม่เปลี่ยวเนี่ยเลยพูดอะไรอ่ะโหอีหลีไอ้เราขนาดนี้ดาวไอ้หลูจิโนไอ้ป่วนขอดาน้องป่วนนี่สิไปเลยอะแล้วเนาะไอ้เนี่ยนี่ดูตีตาแทบไปแล้วค่อยๆสิครับหอดพี่ชามาลีโอเปลี่ยนไปซวยตัวอ่ะสุชามาลีโอเปลี่ยนไปซวยตัวดาบดุเลยชามาจอกจาเลยครับหลบดีเนาะชามาจอกจาชามาจอกจาบดุเปลี่ยนไปซวย เสี่ยมาเลี้ยวเปลี่ยนไปซวยตัวแล้วบดุเลยเสี่ยมาจอกจาเลี้ยวตัวหลบดีเนาะเสี่ยมาจอกจาเสี่ยมาจอกจาบดุเปลี่ยนไปซวยเสี่ยมาเลี้ยวเปลี่ยนไปเสี่ยมาจอกจาโกยในสุราเสี่ยมาเลี้ยวเสี่ยมาจอกจาเสี่ยมาจอกจาแล้วมาดูสิมีเลยเสี่ยมาเลี้ยวโอเคเสี่ยมาลีเนี่ยเสี่ยมาลีอยากจาก็พาดูเอ้ยลิเมียเลยลิเมียลิเมียถ้าเว้ยอยู่ที่เนี่ยป่วนอ่ะเว้ยลิ้นแต่เทมมาไม่ยาสิอ่ะพาทุซะ เอ้ยพ่อหลุดมาคุณนะเนาะเนาะเนี่ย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 เน
ပတ်စံလို့ပြောလို့ဟုတ်ကဲ့သူတို့နှစ်ယောက်ကလင်မယโอเคအဲ့ဒါဆိုရင်သူ့ယောက်ျားကသူ့မိန်းမပတ်စံကိုလိုချင်တာဖြစ်သွားဟောလားဟုတ်တယ်နော်ဟုတ်တယ်လေဟုတ်တယ်နော်မယားပတ်စံကိုလင်ပိုင်တာစမ်းနေတာဟုတ်ပါစမ်းလင်းစမ်းနော်ခါပဲလင်းပတ်စံမယားပိုင်တာလည်းမစမ်းခါပဲဟာခွဲချက်မှာစိတ်ကြပါအာမင်းချက်ခွေးသွားတယ်ဟုတ်ပါရင်းစကားသွားနိုင်ပေါ့မလားနော်မင်းတို့ဘယ်ဖြစ်မလဲကွာမင်းကလည်းငါတို့ပြောတဲ့စကားကိုဘယ်လိုလုပ်ရမလဲငါတို့စင်းုံကထွက်ပြစ်လာတယ်ယူရဲဆိုဖမ်းလိုက်လို့လို့ငါမကပြောပြလို့ရှိတာပေါ့ဘာလို့လုပ်မလဲကွာအားလုံးစင်းုံကိုဖုံးဆက်ပြီးတော့ဆီယမ်မာလေးပြောင်းနေတဲ့အကြောင်းအကြောင်းကြားတော့မှဖြစ်မယ်အဲ့မကောင်းဘူးလားကောင်းတယ်ဟမ်ဖုံးဆက်ဖုံးဆက်ဖုံးမဆက်ရုံဖုံးဆက်မယ်လာကြည့်ဟုတ်ကြလို့ရလားဟုတ်ကဲ့ကျလို့ရပါလေလူတွေလာကြည့်လို့ဟုတ်ပြီလူတွေမယ်ကတပေါ့နေရဟမ်တပေါ့ကိုနေရလား200ဟုတ်ကဲ့ဟုတ်တာလေ200 200လေးဟွာပြီးမှလာပြီဟာပြီးလို့မရဘူးပြီးတော့ကျွန်တော်ကဆိုက်ရ200လေးဒီဆက်လိုက်ပါကရေးကြည့်လို့မရလို့ပါကျွန်တော်တကယ်ဆိုက်ရလို့ဟုတ်အဲ့ဆိုလည်းဗျာဟိုဘလူးလို့သဘောထားလိုက်ပြန်နော်ခုဆိုရပါလေကျွန်တော်အရေးကြီးနေလို့ဟာမလူနိုင်ဘူးဗျာဟေးလူဟေးလူဟုတ်ပါလေဟေးလူဟေးခပြားလိုက်ဒီမှာလကားဆက်နေရလဲမဟုတ်အရေးကြီးလို့ဆက်နေပြေးဆက်နေတယ်ဗျာနေရနေလို့ပြောနေမှာဟုတ်တော့ပြောလို့ရတယ်ကန်ရင်ဝကြတယ်ဟာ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 ဟ
စံတရားပဲ။နေ။ဘို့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 နေကြီးကြောင့်တော့ဒီကြားတဲ့တာဒီထားပဲမမှုသေးဘူး။ဟုတ်ပြီလေ။နေရလို့နေရပြီတော့။ကျောင်းတော့လည်းနေရတဲ့။ဖုန်းဖုန်းဆက်ချင်လို့။နေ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 ။ဝင်လေတော့နေကြီးကြောင့်တော့နေရလည်းနေရဘူးလေ။လက်ဝိုင်းမှာပါကျိုးသွားဘာလို့လဲ။ဒီမှာမျိုးချစ်စိတ်ရှိတာဒါပဲဒီလိုလူမျိုးရဲ့လူချင်းတွေကမိချင်းမှာကိုယ့်လူမျိုးတယောက်ဒုက္ခရောက်နေတယ်ဒီပါဘူးမရမှာလေခက်ကြိုက်ပါလေဒါမျိုးတွေဘယ်မှာရှိနေရမှာစိတ်ဟာအဲ့တော့ဘုရားဘာကြည့်လဲငါပုံစံဘုပတ်စံမရှိဘူးမြင်အောင်ရှိတယ်好呀，我记得等等我嘛，我们这个都搞了。哎呀，你干么子了，兄弟啊？啊？有钱谁家？啊，对呀，咋的？亲家什么？我，那房子呢？你干么子？ဘာဆိုင်လိုချင်ရမှာလဲ။နောက်ရှက်မရှိဘူးလား။ဘာလို့ရှက်ရမှာလဲ။ဈေးရောက်နေတာလေ။ဟော။ဟောဒီမကြီးတည်တည်ချာချာကြည့်လိုက်စမ်း။မြမရည်ကြီးမှုနဲ့ဘလောက်တွေးဖယ်ဆန့်ကျင်နေသလဲဆိုတာဟမ်။အမျိုးကုန်ဇာတိကုန်ရည်ကြီးမှုတွေကိုထိခိုက်ပြည့်ရွေးစေတဲ့အနေထားကြီး။လူမြေခွေးမှာဤရောအသက်ပါတရားမရှိဘဲနဲ့ဒီပုံကြီးတွေခက်ထားစရာလားဗျာ။ဒါလူတိုင်းရောက်နေရပဲလေ။ဒါဈေးရောက်တာ။ဟာ။ခင်ဗျရုပ်ရှင်လုပ်ငန်းကစင်စသီးကခင်ဗျအဖြတ်ခံရလိမ့်မယ်နော်။ဒါအလူသားကြီးဗျာ။အလူသားကြီး။အင်းယူပေးလိုက်။ဟိုင်းလာပြောနေရတယ်။ရက်ခွာလိုက်ရမှာ။ဟိုင်းရဲ့ပဲ။ဟာရက်ကုန်ရှိဘူး။ကျောင်းတောင်ဆောင်နဲ့ဟိုင်းလာပြောနေတယ်။တနာရမှာခင်ဗျာ။တနာရမှာခင်ဗျာ။အကုန်ကြီးလို့အမိုင်းလို့ပေးမှာကမှထားမယ်ကျွန်တော်ဘဝမှာ။ဖယ်ယူပါလေမကြီးနဲလုံးနဲ့ဘဝမှာတနာချင်ပါမင်း။ဒီကေမုတ်ချင်းတော့နေတော့ရေရေမုတ်ချင်းတော့နေတော့မအဲ့ဒီလိုမတော့ကမင်းကြီးကနေနေလူရောက်ပါလေလို့ငါကြောင့်သူကကိုယ်ကတော့လူကြီးကောင်းနေတော့ကိုကြီးတို့မကြီးတို့တနာမှာမေမှာကဲမှာကြားပဲကျွန်တော်ဘဝပါကိုကြီးရေဟုတ်ကဲ့အနာနမိတ်နဲ့ကြီးကြီးလို့ပေးရင်မကုန်လူဝင်မခန့်လို့လူတိုင်းကြပါနဲ့ရေဥကောင်းကြီးရေဥကောင်းကြီးအမောကြီးတို့အမကြီးတို့မေမကဲမှာကြားရမယ်ဘဝမှာကျွန်တော်တို့မှာချွေမျိုးကလေးနေပါတယ်တို့ကြီးတို့ရဲ့အမောကြီးတို့အမကြီးတို့မေမကဲမှာကြားရမယ်ဘဝမှာခြေပြစ်စိတ်ရောက်ပြီခြေခြေဥပေါက်ရအိညာလေးကျွန်တော်ပြေးပါဗျာဗျာအဲခင်ဗျားတို့မတောင်းစားတဲ့လူကျွန်တော်တို့ကမရတာဗျာလူတွေလူတွေအဲ့ဒါဟာဟဲ့လူတွေခဏတော့အဝေးကောင်းစားကောင်းတယ်ဗျာခြေကောင်းလက်ကောင်းတယ်တရောင်းကကြီးပတ်သက်ကိုပြန်တောင်းရတယ်ဗျာခဏတော့ပါခင်ဗျဟိုလောက်ကိစားတော့ပါလားဗျာဟဲ့လူခဏခုနတောင်းစားတော့အဲ့ဒီလိုပေါ့ဟာအခုမှလေသားပြောင်းသွားလက်ကလည်းခုနဒီလိုမျိုးဟောအခုဓာရီဓာရီလာတယ်ဘယ်လိုဖြစ်လဲအဲ့ကျွန်တော်လုတ်စားနေကြဗျာဩဟာအပြောင်းလဲကညံလာ ਈ လားဟမ်အခုတမျိုးတော်ကြတမျိုးနဲ့
那大的给我们进那大。好的。哎，那就肉啊，就你啊，就肉。把皮皮整了，风风扇子也不扇了，都进了。好的。哎，那家的别别提。哎，看看欧洲外就让南边了，就让买来欧洲去的了。喂，阿弟来，你要见到欧洲外边南边那个？哦。他们要聊啊！哎，没事了，当啥的？大当啥？他们要欧洲朋友来接呢。他们要朋友呢，这样，就来就朋友同事来，他们要八票到的，我们了。好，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 电脑来看见我，这里还是咱们多多的多的五百两块，老大都是便宜的。行，俺俩看第二样。哎，老爷爷，我就说的。都靠要的话嘞，什么该对面的话没戏。哦，那头上老么子来的不？路路嘛那么低。啊？哎，知道吗？到咱们路边有人流场边有车道。哎呀，没事干，我以前就是走路那路边玩的嘛，我明天你刚才干嘛没叫来？走路你开门来不？那谁先叫喊你？刚把后站的路抓了没路？不都嘛没叫来？嗯？我打听到了嘞，修到爆了嘞。哦，修到爆的时候嘞，没路，那路叫了我过，没路上回嘛我。哦，我也是不要的，但俺那路不要了哈。哦，咱没有没，俺那是没路吧？我话，你叫人家的，我咋会没我？好嘞，不路我们那么走。行，不路我们不走，路你看谁不没呢？你看人家人家是什么的？什么的？路走的宽广的啊，马路最要强嘛。你看现在边上那有，哎，看看偷的来着。哈，哈，给点钱对比，给点钱对比呗。给点心，好点四百，多四百给点心。嗯，对。那路的那个路的牛大路口，就是把我个路面哦，双手背多的包裹机，给点心机，给点心机。啊，好嘞，我来。哎呀，上来嘞，啊。不就这那路阿路也不就不就也不就提你阿姨嘛你不没想模样没想见你啊不老家里嘞啊不就我不都一步一家干烂的嘞不就我不都拍路的嘞嗯哎呀这种地震嘞吓破你的看你不就进来了不就他还不就进来也了这种烟地震现在几个嗯，现在几把？不就哎呀，我干的嘛没得要。不就龙九月底的要嘛没洗，关键上那六月洗的。嗯，不就洗嘛？先弄你把你哟，那苦苦的洗在哪不就？都来要，就都别给的不苦，把钱弄洗，把钱弄嘛没洗，洗了没有关的不就对他讲，喏，大嘛不就，这老六也不就。只有路一路，不就路车也慢，啊？路里阿路卡罗丢奶啊！但路里一跑一个这样路，只有一路开，不就我脚比半年的腰弯多的，不就艰难了？不就不艰难了喏？他艰难是也没好苦，等我们艰难了。
ဘူးချုပ်ဘူးချုပ်ကြဆုံးသွားတဲ့အာဇာနည်းလေးကျွန်တော်တို့ဘူးချုပ်ကိုကာရဝပြုချင်ဒါမဲ့စာကြူတင်ရတယ်ဘူးချုပ်စာကြူတင်ရတယ်ကျွန်တော်တို့လောသူပန်းကိုချတယ်ချခွင့်မရှိဘူးသူတို့ပဲချဘူးချုပ်အဲ့ဒါကြီးနေတာဟမ်ဘူးချုပ်ပြတယ်ဘူးချုပ်နေသွားတဲ့အိမ်ဘူးချုပ်ပြတတ်ဘူချုပ်ရဲ့အငွေသက်တယ်ဘူချုပ်ရဲ့အရေးအငွေတွေကိုကျွန်တော်တို့ခံစားကြတယ်အဲ့ပြတဲ့ကြီးကိုကျွန်တော်အချိန်မရွေးတကားမရှိဒါမရှိဝင်ပြီးတော့ခံစားကြတယ်ဘူချုပ်ပိတ်ထားတယ်ဘူချုပ်အာဇာနည်နဲ့နီးပါဖုံခါပြီးဖွင့်တယ်တရက်ပဲဘူချုပ်ကျင်နဲ့လားဟမ်အာဇာနည်နဲ့ပါကျွန်တော်ငငယ်မွေးကလေးရအိုးအော်နေဆိုတာကျက်သိမ်းမွေးညထားလောက်အောင်ကျွန်တော်ခံစားရတယ်ဒါမဲ့အခုမစွဲတော့ဘူချုပ်အဲ့တော့ဘူချုပ်ကျင်နဲ့သလားဒါမဲ့တခုတော့ကောက်ပါရဲ့ဘူး။နာကြီးတတ်တာပေါ့။ဘာပြောပြောလေကျွန်တော်ခုတင်ပြရည်ဘိုးချုပ်ကျင်းနဲ့ရဲ့လာ။ဟမ်ဘိုးချုပ်ကျင်းနဲ့လာ။ဘိုးချုပ်ကကျင်းနဲ့တည်း ငါတို့မကျင်းနဲ့ဘူး။ဟေးပိတ်ထားလာပြီ။သွားရအောင်လား။ဟိုမှာတယောက်ကပြောက်သွားတယ်နောက်တစ်ယောက်ကထပ်ပြောက်နေပြီ။လာပါကွာသွားရအောင်။ဟာပိတ်ထားရဲ့။အဲ့ဒါဘီယိုဘိုးချုပ်ကတော့ပြည့်တယ်ဒီလိုနဲ့။အာမင်းဆောင်ကောင်ကြီးဟာလည်းမပြောနဲ့တော့တော်တော်တော့ပြောနေတာ။ဟာ။ဟုတ်လေ။ဟုတ်လားဘိုးချုပ်ဟုတ်ပါတယ်ဆိုမင်းကလည်းဟဲ့သွားရင်တော့ဒီတိုင်းသွားလို့မရဘူးငါတို့ဗိုလ်ချုပ်ရှိကိုရောက်လို့ရောက်ခိုင်းဗိုလ်ချုပ်ကခါရောပြုတ်သွားလိမ့်မင်းတို့ကလိုက်ပြုတ်မှငါသွားမှာနော်ဟုတ်လားပြုတ်မှာဟမ်ဒီရက်ပြုတ်ခေါင်းယူပါတယ်ဗိုလ်ချုပ်တက်တာဟာဘယ်စင်းနေလဲဟုတ်ကလေးရောရေရုံကြီးကြီးနဲ့ချင်းကလေးလျှောက်သွားနေတယ်။မင်းကဘယ်သွားမလို့။ဟာအာသာနီကုန်းသွားမယ်ကွာ။ဘိုးချုပ်ကိုပြည်လွမ်းသွားပြီ။အော်မသွားပါနဲ့ကွာ။မင်းကလေဗိုက်စာနေပြီ။ဗိုက်ပြဿနာအရင်ရှင်းရမယ်။တော်ဗိုက်စာရပြီ။အခုဒီကေရောဗိုက်စာလာပဲလေးပြောနေပုံစံဖို့တော့ပတ်သက်မကြည့်ရဘယ်ပတ်သက်နေဗိုက်သေးရော။မဟုတ်ဘူးငါပြောမယ်ဒီမှာငါတို့အကူညီပေးမယ်လိပ်စာကိုက်။ဟမ်ငါတို့အကူညီပေးမယ်လိပ်စာကိုက်။ဒီကငါ့ကောင်မလေးလိပ်စာ။ तू အလုံးလုံးနေတဲ့ကြီးရ။ဟုတ်ပေးသားခဲ့အတူအခုပြတ်တတ်မှာပေါ့နော်တူတူတစ်ခါဖွင့်လာတယ်မဟုတ်ဘူးသူကရုပ်တန်ဌာနမှာလုံးလုံးအဲသူ့ကိုယူတော့မယ်နော်နော်အာမင်းရလေဟိုအဲ့ဆိုကာခါသွားမယ်ပြောမယ်မယ်ဘောဗိုက်စာလေးပြီးသားဩကာခါသွားလို့ဘယ်လိုလုပ်ရမှာလဲပတ်စံမရှိတော့ဘယ်ရဲ့ပတ်စံနဲ့ကာခါမှာလဲဟုတ်တယ်ဟုတ်တယ်ဟိုအဲ့ဆိုအဲ့မရှိရောပတ်စံတောင်းပေးလိုက်ပေါ့ဗျာဟဲ့မိကလေးကလေးလို့နေအုံတော့သေးသေးလေးဝင်ဝင်မပြောနဲ့နော်ငါတို့ရောက်တဲ့ချိန်မှာအဲ့ရမကြီးကရုံးစင်းသွားလို့မရှိတော့ဘူးလေအဲ့တိုက်စစ်ကဘာတူပြီးမှလဲဒီမှာအလုံးသိအောင်ပြောမယ်ရင်းနှီးမြေသပိတ်တော့ကသခင်ဖိုးလာကြီးကမိုင်300ကျော်လမ်းလျှောက်ပြီးတော့ခြိတက်သွားတာဟာဒါရန်ကုန်မြို့တွင်းမှာနော်လမ်းမလျှောက်နိုင်တဲ့အကြောင်းရှိဘူးလမ်းလျှောက်မယ်ဒါပဲလျှောက်မယ်ဒါပဲဒါပါကွာဒီမှာကားငါသွားလို့ရှိရင်လေဟမ်တော့မြန်မာမဟုတ်ဘူးကားလေးလောက်ပိတ်နေမတွေ့ဘူးလားလဲရှုပ်တာကမှပုံမြင်အောင်ပဲဘာမင်းဘာမှမပြေမှန်းဘူးလာဟုတ်ပါတယ်ဟာနော်ဟုတ်ပါတယ်အော်ဒီလိစာတဲ့ကကမ္ဘာလေးနဲ့တွေ့တယ်ဟုတ်တယ်ဘူးတွေ့တယ်အာမူယူပါအော်ဟုတ်တယ်ဘူးတို့ပေါ်နေမှာအကျွန်တော်ဆန်တော်တယောက်ဟုတ်ကျွန်တော်နာမည်ကိုတွေ့တာအတူရေဟုတ်ကဲ့ဆန်နေတော့မဟုတ်ဟုတ်ကဲ့ပါကျွန်တော်ပြန်ထားလိုက်အေးရောင်းနော်ခေဖိုးလိုက်ဘယ်လိုလျှောက်လဲအားရတော့ညောအေးရောက်နော်အေးဘာသာလေးညမမလေးနော်ဒီငွေလေးကြိုက်ချူလေးအာဘာသာလေးဟာဘူးသူမေးဘာသာရှိဘောသူအနေနဲ့ဘူးသားလေးနော်လက်မပြောင်းမကအာမနက်ကကြောက်ဟိုမနက်ကတော့အဆင်ပြေနေတယ်သူတို့ဘောဒီကနေ့ကျမှအဆင်ပြေဖြစ်တယ်
ပြောလေလူကြီးမှာပြောပြောအရှာလို့မမရတော့တခုတော့လိုက်ပြောကျွန်တော်ကိုယ်ရောအားလုံးကလေမနေ့တည်းကဘာမှမစားရသေးဘူးအဲ့တခုခုစားရင်လည်းစကားအေးစေးပြောအောင်နော်အဆယ်တော့ပဲမို့လေခဏနေနေစင်တော့ပါခဏလေးစားနော်ဟုတ်ပါဘူးညနေခဏစောင်းနေပြောပါဒီမသမီးနဲ့ဘာလို့တော့ခွင့်ဟုတ်ကဲ့ပဲနော်သူများတွေတော့အစာငက်ခံပြီးစန္နာပြဒါအစာနဲ့ခံပြီးစောင့်တယ်။စောင့်မယ်။ဟုတ်။ခဏလေးတော့ပြန်ပိတ်ပြန်ပိတ်ခါလေး။ကြာ။စားနော်။ကောင်းလာလို့ရှိလားထမ်းပါအောင်။ဦးကြီးဦးကြီး။ဘူးဘူးစောပြောရတဲ့စားလေး။ဘယ်လိုလုပ်လဲကောင်းမလား။ခဏလေး။ဒီမနီမ။ပင်းတိုင်းပုံနေပြီ။နော်ဟုတ်တယ်ဟာဒီငါနဲ့နေရသခင်ကြက်နော်နောက်တော့ငါ့ကိုခေါ်ရင်ဟဲ့ဟိုဟဲ့ခေါ်ရင်ရိုင်းငါကြရတော့ဟာလာမြင်တော့လူမေးကလေးတွေကနောက်လာမဲ့အနာကက်ထဲမှာတိုင်းပြည်ရဲ့လူကြီးလူကျိုးတွေနော်တားကောင်းတွေဝေးတော့မဲ့တားကောင်းပြီးကြီးนี่โกไรสิกะดิอคุเทยะเปลี่ยนท่ามายะเลยยีเจ็ดมายะเลยเหลมามายะเลยยีนเจ็ดมายะเลยน้าเลยล่ะฮะแกเจ้าไปแล้วอ่ะตะช้าหมดป่าวลุงชินอ่ะอ๋อตะเคียนจั่นซ้านี่ตองนี่ไต่ปုံนี่อ้ายนี่มาสิป่ะยีสลาวนี่ด้วยนะปฐมาอุตุนี่เนี่ยนอกซ้องนี่ผิดไปเลยถ้าไต่ปုံพอกูไต่ปုံพอกูปิ่นนี่เนาะပင်ကြီးဆိုတော့ငါ့အတွက်တော့ကိုဝဲတစ်ခုတည်းတန်ဖို့အများကြီးရှိတယ်။တိတ်ပဲအများကြီးရှိ။ပင်ကြီးကငါရဲ့အရင်ကငါရဲ့အတွေ့အကြုံ။ပင်ကြီးကိုဝဲလိုက်တဲ့လူကြောက်တာ။နိုင်ငံရေးတာဝန်တွေကိုထမ်းဆောင်ဖို့အစင်သစ်ဖြစ်နေပြီဆိုစိတ်ထဲတစ်မျိုးရင်ထဲမှာရောက်သွားတယ်။ပင်ကြီးဆိုတာဒီမိုကရေစီရဲ့ပြည့်။ငါတော့ပင်ကြီးခရစ်စီ။ဟာ။ပင်ကြီးခရစ်စီအောင်ရမယ်။ပင်ကြီးခရစ်စီအောင်ရမယ်။ဟာ။ဒီကိစ္စကဘောရ။ယေ။ပင်ရောဗျာပင်မဲ့ပဲကြောက်ပါလေရောမရောနဲ့ဟဲ့ဒီချိန်မှမရောနဲ့မင်းကပင်ဒီဝါဒထူတော်မျိုးရောမင်းကပင်ဒီစာချုပ်ချုပ်အောင်လို့လားဟမ်လေသမိုင်းမထက်နဲ့ပင်လုံးစာချုပ်အမေကတပင်ဒီနေနေဟုတ်မင်းကဘယူးနေလို့မပြောနော်ယူးယူးလာယူးလိုက်ရတိလမောင်တက်ပြီးတော့မလုံးနဲ့ဟုတ်လေဟုတ်တယ်စလာလေးကြောက်တယ်နောက်တော့ထွက်ပြစ်ဘူးပါလေမင်းကကျုံဝရစစ်ပါကဲ့သူရင်ကြောင်းမိုးရွာမှာကြီးရပါတယ်။ဟိုရေကိုဟိုစဉ်းစားမိတာပြောရမယ်ဆိုရင်လေဟိုဆီယမ်မလေးကိုအန်ဒီရဲ့ကိကိနဲ့ပြန်ထွေးဖို့အရေးကြီးတယ်။ဟိုအဲ့တော့ဟိုမိုးရွာအနေနဲ့လေမိုးရွာအနေနဲ့အဲတရလိုတရလိုလောက်ပြီးတော့ရဲစခန်းမှာအမှုတွေအမှုတွေဖွင့်ပေးပါလား။အဲ့ဒါကိုကိုရင်တောင်းချင်တာ။ဟိုနော်ကောင်းကောင်းကောင်းနော်အဲ့မှာဆီယမ်မလေးပြန်ရမှာနော်။တွေ့မိုးကတော့စဉ်းစားကြည့်အဲ့ကြောက်ခွင့်တော့ဖွင့်လို့ရတယ်။ဒါမဲ့တန်ရမယ့်လူကဘိုးနဲ့တခါမှမပတ်သက်ဘူးလေတရား။တန်ရမယ့်ပုံစံကမရဘက်ကကြည့်ရလို့နေနဲ့လင်းကိုတန်ရမှာ။အမှုကမင်းကမရအောင်ပြန်ပြီးဆွဲရမှု။စေးရောင်ကတရားဝင်ခွင့်ပြုချက်တောင်မရဘဲနဲ့နားလည်မှုနဲ့ထွက်လာတယ်။စိတ်ဝေဒနာရှိ၃ယောက်ကိုစားဘိုးကတန်ရမှာ။အဲ့ဒီမှာဘိုးတရားတယောက်ပဲဘူးကစဉ်းစားကြည့်ဟုတ်ဟုတ်ဟုတ်တော့ဟုတ်ပါတယ်မိုးရယ်ဟိုဒါမဲ့လေဒီမဲ့ငင်းဆွေးရည်ကငါတို့ပြောသလိုမဟုတ်မှစိုးနေဘူးဘောင်းမောပါကျမတို့လူလို့ပြောင်းသွားတာဒါဒီမဲ့လို့ညက်ကိုယ်တိုင်ပြည်တော့သားအိမ်သားထဲမှာလေဒါကြီးနဲ့ရှူပေါင်းတွေကိုဒီဟာကြီးနဲ့ကိုဆက်ဆက်ကြားကျမရောက်ကြပါပါရယ်ဘောင်းပြီးတော့ယူဝိုင်းပြောကြအောင်ဟိုကိုစဉ်းစားမိရတယ်ဘူးကလေမိုးရယ်ရောလူတန်အခုဆီယမ်မလေးကြောက်ဆိုးနေတဲ့ကိစ္စကိုတည်င်းတစ်ခုအနေနဲ့ဟိုထုတ်လို့မရဘူး။အဲ့လိုလုပ်လို့မရဘူး။အဲ့လိုလုပ်တယ်ဆိုလို့ရှိရင်ခံရတဲ့တက်တွေထောင်ထားလို့ရတယ်။ဟာ။အဲ့ဒါဆိုဆေးရုံမေးကြည့်ရင်တိမပေါ့။ဟုတ်။အားပါတော့ငယ်ငယ်လေးပြန်။ဟုတ်တယ်။အားဆိုလို့ရှိရင်လိမ့်စာရေးဖုန်းနံပါတ်ရမယ်။အဲ့ရနေတစ်စင်းသူ့ရောက်တိုင်းချေလို့ဆုံးဖမ်းလို့ရမယ်။ဟေးဟုတ်တယ်။ဘုန်းဆရာ။ဘာလို့ရှိ။ဘောမေယံလို့ဖုန်းပါ
ขมยาเปล่าแต่ไหน
ကျွန်တော်ကောင်းတော့သွားကြည့်။ခင်�ျာလိမ့်စာအတိအကျပြီ။အေးမဟုတ်တော့ဘာမှတွေ့လား။အေးစီးတွေအားလုံးခင်ဗျာပစားရဲကိုထည့်ပြီးတော့အယူရောက်လောက်ပြင်မယ်ဗျာ။ခင်ဗျားကိုကြောက်ကူနာပြောတယ်။အုံလုံးခေါင်းဆွဲ6ပွဲနေ။တင်းရင်းသီးအုံလုံးစားတပိတ်တာ။စိတ်သာတော့ဖြစ်တယ်။ဗိတ်တာမလို့စိတ်သာအစိတ်သာကြွေးပြီ။တခါလေးဖြတ်လက်သေးတော့ပေါ့ဟုတ်ဟမ်ဆန်ဒီကဒီဆန်ဒီကဟုတ်ကဲ့ကျွန်တော်အိမ်ကတော့နေလို့ဘာဆရာမလေးကိုပြန်ပြီးဆွဲသွားလေဘယ်သူရေလို့ထင်ပါတယ်လဲအတွေ့လို့ရှင်ရောမှတ်မိပါမလားကျမကိုဘယ်သူကပြန်ပြီးဆွဲခိုင်းနေဆိုတော့ကျမမသိပါဘူးဒါပေမဲ့ကျမကိုပြန်ပြီးဆွဲတဲ့လူတော့မြင်မှတ်မိပါတယ်အော်ဘာကိစ္စလဲဆရာဟုတ်ကဲ့ဒီစေးရောကဒေါက်တာတင်စားဆိုတာကတော့အော်ရောက်နေပါပြီဗျာ။ဟိုအထဲမှာခီးပန်းလာတော့တယ်။ဒါပါ။ဒါပဲကြီးရပါလေ။အဲဒါကျွန်တော်ခွင့်ယူပါ။ဟုတ်ကဲ့ဗျာ။ခင်ဗျားဒေါက်တာကုလာနဲ့တွေ့ချင်လားလား။ဟုတ်ပါပြီ။အထဲမှာရှိတယ်။အထဲမှာရှိတယ်။ဟိုမတွေ့ရလား။ဟိုဟုတ်ပါလေ။ဟန်ဟုတ်ပါလေ။ဟိုကျွန်တော်ကလေဟိုဒေါက်တာတေးသာဟိုအိတ်နေတယ်ဆိုတော့အားနာပါ။ဟုတ်ပါလား။မလို့ပါဘူး။အားနာစရာမလိုပါဘူး။ခင်ဗျားဘာမှအားနာစရာ။ငါတွေ့ချင်တယ်ဆိုရင်သူလို့တဲ့ဆောင်ရည်ရည်ရည်ဟုတ်ကဲ့ဟင်ဟုတ်တယ်မလားဟုတ်ဟုတ်ပါတယ်ခင်ဗျာမြေဦးသားတော့ပြောတယ်ဘာမှမဟုတ်ဘူးဟုတ်တယ်မဟုတ်တယ်ပါဟုတ်ဟုတ်ပါတယ်ဟုတ်ပါပြန်ပါရှင်ကဲလာပါဟုတ်ကဲ့ဒါလည်းဒါလည်းဟုတ်ဆရာမလေးဦးဟုတ်ပါတယ်ဘယ်လိုလဲဆိုရင်ဒီကတိပါလားကဲဒီကတော့ဆရာမလေးဘယ်လိုလဲဒီကတိပါလဲမင်းဖန်ရှောက်တော့လေဟမ်အရှင်ဖန်ရှောက်တော့လေ姐
你呀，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 你